အားလုံးပဲမင်္ဂလာပါဗျာ Anti Knowledge Center Page ကကြိုဆိုပါရစေဗျာဒီနေ့မှာတော့ကျွန်တော်ကအခုကျွန်တော်တို့ဒီမှာ나이ရေးပေးနေမှာဆိုလို့ရှိရင်အခုကျွန်တော်ပြင်ထားတာပုံမှန်ဆိုလို့ရှိရင် PM လို့ဖြည့်ရမယ်အခုတော့ကျွန်တော်ညလို့ပြင်ထားတယ်ဒီနေ့မှာကျွန်တော်တို့စိတ်ကြိုက်ချာဒီဇိုင်းလေးတွေမျိုးစုံဆွဲပေးလို့ရှိရင်ကျွန်တော်တို့ဒီနေ့မှာဘယ်လိုမျိုးပြင်သွားလို့ရလဲကိုယ်ပိုင်ဒီဇိုင်းလေးကိုဘယ်လိုဆွဲလို့ရလဲဆိုတော့ကျွန်တော် share ပေးသွားမှာပါအခုတော့ကျွန်တော်ဒီမှာကိုယ်တိုင်မလုပ်ခဲ့တဲ့တခြားကိုကြိုက်တဲ့ဟို AM PM နေရာမှာကျွန်တော်စိတ်ကြိုက်ဒါ ABC DEF ဆိုပြီးထားခြင်းလည်းရပါတယ်ဒါကတော့သိပြီးသားလည်းဖြစ်ကြပါလိမ့်မယ်အခုကျွန်တော်တို့ကိုယ်ပိုင်ဒီဇိုင်းလေးကိုစပြီးဆွဲကြည့်အောင်ပါကိုယ်ပိုင်ဒီဇိုင်းကိုစပြီးဆွဲကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ private character editor ဆိုတာကိုဖွင့်ရမှာပါအဲ့ကောင်ဖွင့်ဖို့အတွက်ရိုးရှင်းပါတယ်ကျွန်တော် window key လေးကိုနှိပ်ပြီးလို့ရှိရင်ဒီမှာ private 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 character editor ဒီမှာကျွန်တော်တို့ပေါ်လာပြီဒီမှာကျွန်တော် private character editor ဆိုပေါ်လာလို့ရှိရင်ဒီပေါ်မှာနှိပ်လိုက်လို့ရှိရင်ဒီမှာဒါကျွန်တော်တို့ private character ကိုပေါ်လာပြီဒါဒီမှာစပြီးကျွန်တော်တို့လောက်အောင်ပါဒါတခြားနည်းနဲ့ဒီကောင်ဖွင့်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ window key ရဲ့ကျွန်တော်တို့ r ကို keyboard ကနေဖြည့်လိုက်မယ်ပြီးလို့ရှိရင်ဒီမှာ eudc edit ကျွန်တော်ရှာပြီးသား educ edit လို့ရိုက်လိုက်ပါ educ edit edit ကျွန်တော်ပြပြပေးပါမယ်မြန်မာနေမှာဆိုလို့ပါဒီမှာ educ edit educ edit လို့ရိုက်လိုက်ပါရိုက်ပြီးလို့ရှိရင်ကျွန်တော်တို့ enter ခောက်လိုက်လို့ရှိရင်လည်း eudc eudc edit ပါကျွန်တော်လွှဲသွားတော့ eudc edit ကျွန်တော်ပြန်ပြပါမယ်ဒီမှာကျွန်တော်တို့ EUDC edit လို့ရိုက်ပြီးတော့ under ခောက်လိုက်ပါဒါဆိုလို့ရှိရင်လည်းကျွန်တော်တို့ခုန window key ကနေသွားပြီးရှာပြီးတော့ဖွင့်တာ ਨੇ ဒီ private character editor ဆိုတာအတူတူပါပဲအဲ့တော့ကျွန်တော်တို့ပထမဆုံးစပြီးတော့ဖွင့်တာဆိုလို့ရှိရင်ဒီ blank ဒီ page က totally blank ဖြစ်နေလိမ့်မယ်ဒီမှာဘာမှဒီလိုမျိုးတွေပေါ်နေမှာမဟုတ်ဘူးဒါကျွန်တော်လောလောဆယ်ကျွန်တော်ရှောက်ပြီးထည့်ထားတဲ့ဟာတွေအဲ့တော့ကျွန်တော်အစ်စလုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ square တစ်ခွက်ကိုရေးပါကျွန်တော်ဘယ်ခွက်မှာထည့်မှာလဲ square တစ်ခွက်ချင်းစီရဲ့တန်ဖိုးမှာသူ့ရဲ့တိရန်ကုတ်နံပါတ်ရှိပါတယ်ဒီမှာ E0320 ခွက်ဆိုလို့ရှိရင်ဒါဆိုလို့ရှိရင် E0330 ပေါ့ဒါသူ့ရဲ့နောက်ပိုင်းကျလို့ကျွန်တော်ဒီကုတ်လေးတွေလိုပါတယ်အဲဒီကထုတ်ပြန်မှတ်ထားကြရမလို့ပါဘူးအခုလောလောဆယ်ကျွန်တော်ကဒီမှာဒီကွက်မှာတမန်လွတ်တဲ့ကွက်မှာလုပ်မယ်ဆိုတော့ဒါ E002 ဆိုတဲ့ကွက်ဒီမှာကျွန်တော်အဲ့ကွက်မှာကျွန်တော်ရွေးပြီးလို့ရှိရင် E002 မှာပဲကျွန်တော် okay လုပ်လိုက်မယ်လုပ်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့ကိုပိုင်ပြင်လို့ရတဲ့နေရာရောက်လာပါပြီဒီမှာခဲတံလေးရှိတယ်ဒီမှာ brush ရှိတယ်ခဲတံဆိုလို့ရှိရင်ဒါ brush ဆိုလို့ရှိရင်ကျွန်တော်နှစ်ကြောင်းပူသားယူတယ်ကျွန်တော်ဆွဲလိုက်တာနဲ့သူဆဲကွက်နှစ်ကွက်ကိုတခါတည်းသူကလုပ်ပြီးတယ်ကျွန်တော် control set နဲ့ဖြတ်လိုက်မယ်ပြီးလို့ရှိရင်ဒီမှာခဲရိုးရိုးခဲတံဆိုလို့ရှိရင်ကျတော့ဒီမှာဆဲတစ်ဆက်တစ်ချောင်းချင်းတွေပဲသေးလို့ချင်တာဆိုလို့ရှိရင်ခဲတံလည်းလုပ်လို့ရတယ်ကျွန်တော် control set နဲ့ထပ်ဖြတ်မယ် control set နဲ့မဖြတ်ဘဲနဲ့ဖြတ်ချင်တယ်ဆိုဒီမှာ eraser ကိုသုံးပြီးတော့ကျွန်တော် delete ဖြတ်လို့ရတယ် design တွေကိုကျွန်တော်စပြီးဆွဲကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကိုယ်ကြိုက်တဲ့ design ဆွဲပါဆွဲလို့ရပြီဒါပေမဲ့ကျွန်တော်အကြံပေးချင်တဲ့တခြားလိုတဲ့နည်းကတော့ကျွန်တော်တခြား character တွေဆီကနေ copy ကူးပြီးလို့ရှိရင်ကိုယ်ပိုင် design ကိုပြင်လို့ရပါတယ်အခုတော့ကျွန်တော်ဒီကောင် control set လုပ်ပြီးထပ်ဖြတ်လိုက်မယ်ဒီကောင်တွေကျွန်တော်ခဲပြန်နဲ့ထပ်ပြီးတော့ဒီမှာဖြတ်လိုက်မယ်ဖြတ်ပြီးလို့ရှိရင်ကျွန်တော်တို့တိုက်တဲ့နေရာပါလဲဆိုတော့ကျွန်တော်ဒီမှာ windows ရဲ့ window ရဲ့အောက်မှာဒီမှာ reference ဆိုတာရှိတယ်။အဲ reference ကိုနှိပ်ပြီးလို့ရှိရင်ကိုယ်ဆွဲချင်တဲ့ design နဲ့နှီးစက်တဲ့ဒီထည့် character တစ်ခုကိုကျွန်တော်တို့ copy လုပ်လိုက်လို့ရပါတယ်။ဥပမာကျွန်တော်တို့ဆွဲမဲ့ design ကu နဲ့နှီးစက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ u လုပ်ပြီးကျွန်တော် okay လုပ်လိုက်လို့ရတယ်။ပြီးရနဲ့ကျွန်တော်ဒီမှာဒီကောင်ကိုကျွန်တော်ဒီမှာ copy ဆက်လွှဲလို့ရတယ်။လုပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ copy ကူးပြီးတော့ဒီမှာ drag တစ်ပွားနဲ့ဖြည့်ပြီးဆွဲသွားလို့ရတယ်။ဒါမှမဟုတ်ရှင်ဒီမှာ select 2နဲ့တက်တက် select လုပ်ပြီး copy လုပ်လို့လည်းရတယ်။ဒါမှမဟုတ်ရှင်ပြန် u select လုပ်ပြီးကျွန်တော်တခါတည်းဒီဘက်ကိုဆွဲတင်လိုက်လို့ရပါတယ်။ဒါကတော့ကျွန်တော်တို့reference ကိုတုံးပြီးလို့ရှိရင်ကိုလိုချင်တဲ့ design ကိုဆွဲတဲ့နေရာမှာအကူအညီရအောင်လုပ်တဲ့နေပါအဲ့တော့ဒီကောင်ရသွားပြီဆိုတော့ဒီကောင်ကိုကျွန်တော်တို့ကဒီမှာ select လုပ်မယ် select လုပ်ပြီးကျွန်တော်ကြီးချင်တယ်ဆိုကြီးမယ်ဒါအသေးကြီးအခုတော့ကျွန်တော်ဒီကောင်လေးကိုပဲအမြန်ပြင်လိုက်ပါမယ်အဓိကကျွန်တော်လူရင်းကဘယ်လိုကိုယ်တိုင် create လုပ်လို့ရလဲဆိုတော့ပြပေးချင်တာဆိုတော့အခုတော့ကျွန်တော်ဒီမှာလုပ်လိုက်ပြီလုပ်ပြီးလို့ရှိရင်မြင်အောင်လို့ကျွန်တော်ဒီမှာ rectangular box တစ်ခုယူပြီးတော့ကျွန်တော်ထပ်လုပ်လိုက်မယ်ဒါရှုပ်ရှုပ်ချက်ချက်လေးကျွန်တော်နောက်ဆိုလို့ရှိရင်ကျွန်တော်လုပ်တဲ့ design ကိုကျွန်တော်မြင်အောင်လို့ကျွန်တော်ဒါလုပ်လိုက်တာပါအဲဒါကျွန်တော်တို့ကိုယ်တိုင်လုပ်လိုက်တဲ့ဒီဇိုင်းလေးနောက်ထပ်တစ်ခုလောက်ထပ်ထည့်လိုက်မယ်။အာဒါဆိုရင်တော့တေချာသွားပြီ။ဒါကျွန်တော်တို့လုပ်တဲ့ဒီဇိုင်းလေးအခုဒါကျွန်တော်တို့ဒီဒီဇိုင်းကို create လုပ်ပြီးဆို save မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ edit အောက်မှာကျွန်တော်တို့ဒီမှာ save character ဆိုတာရှိပါတယ်။ save character ကိုနှိပ်လိုက်ပါ။ save character ကိုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ဒါကိုယူသုံးလုပ်မယ်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့ဒီမှာကျွန်တော်တို့ဒီမှာဒီမှာ edit အောက်မှာပဲကျွန်တော်ဒီမှာ copy character ဆိုတာရှိပါတယ်။ copy character ကိုနှိပ်လိုက်ပါ။နှိပ်ပြီးလို့ရှိရင်အခုကျွန်တော်တို့ကျွန်တော်တို့ဆွဲထားတဲ့ဒီဒီဇိုင်းရဲ့ value ကပါလဲဆိုတော့ခုနကကျွန်တော်တို့ရွေးထားတဲ့ဆဲခွက်ရဲ့တန်ဖိုးဒီမှာ E002 ဒီကနေကျွန်တော်လက်ရှာလို့ရတယ်အရင်ကြာမှဖြစ်တဲ့အတွက်ကျွန်တော်ဒီမှာ E002 ကိုဘယ်လိုရွေးမလဲဆိုတော့ဒီမှာ E002 လို့ရိုက်လိုက်တာနဲ့ကျွန်တော်တို့ဆွဲထားတဲ့ဒီဇိုင်းကိုတော့ all လို့ရွေးပြီးပါတယ်အဲ့ပုံမှာကျွန်တော်တစ်ချက်ထောက်လိုက်ရင်ဒီမှာ select လုပ်ပြီးသားဖြစ်သွားပြီကျွန်တော်တို့ဒီပုံမှာ right click ထောက်ပြီးကျွန်တော် copy လုပ်ရလို့ရပါပြီ right click ထောက်ကျွန်တော် copy ကျွန်တော်တို့လုပ်ထားတဲ့ဆဲခွက်ရဲ့တန်ဖိုးကိုကျွန်တော်ဒီမှာ yay ထည့်ပြီးရှာလိုက်လို့ရပါတယ်အခုလောလောဆယ်ကျွန်တော်ပြန်ပြောတာတေးချောင်းလို့ပါဒီမှာကုတ်နံပါတ်ကိုကျွန်တော်ဒီမှာ yay ထည့်လိုက်တာနဲ့ဒီမှာပေါ်လာပြီပေါ်လာလို့ရှိရင်ဒီပုံမှာကျွန်တော်တို့ right click ထောက်ပြီးတော့ကျွန်တော် copy လုပ်လို့ရပြီကျွန်တော်တို့လက်စားလေကျွန်တော်တို့ channel ကို subscribe လုပ်ပြီးတော့အားမပေးရသေးရင် subscribe လုပ်ပြီးတော့အားပေးကြဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဗျ ITU ကိုစိတ်ဝင်စားတဲ့လူတွေအတွက်ထူးတင်လျော်ပါတယ်နောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ ID နဲ့ပတ်သက်ပြီးတော့တကယ် ID ဘိုင်းသင်ခန်းစာတွေကိုကျွန်တော်တို့ sharing လုပ်ပေးသွားမှာမဟုတ်လို့ပါအခုအဲ့တော့ကျွန်တော်ဆက်ပြောအောင်အဲ့တော့ကျွန်တော်ဒီမှာဒီ link ကို
ဒီကောင်လေးကိုကျွန်တော်တို့ stretch လုပ်ပြီးတော့ copy လုပ်လိုက်မယ် copy လုပ်ပြီးလို့ရှိရင်ဒီညဆိုတဲ့နေရာမှာကျွန်တော်တို့ပြင်မှာဖြစ်တဲ့အတွက်ကျွန်တော်တို့အချိန်ကို chain နဲ့ setting ကိုသွားမယ်အချိန်ကို chain နဲ့ setting ကိုကျွန်တော်သွားတဲ့နေရာတော့ကျွန်တော် window အောင်နှိပ်တယ်ပြီးလို့ရှိရင် time time date date time date.cpl cpl ဆို control panel နဲ့ကျွန်တော် window plus နဲ့ကျွန်တော်မြင်အောင်ချက်ပြပေးမယ်ဒီမှာ time date.cpl time date.cpl ကနေပြီးတော့ကျွန်တော်အချိန်ကို chain နဲ့ setting ကိုသွားလိုက်မယ်ပြီးလို့ရှိရင်ကျွန်တော် okay လုပ်လိုက်တာနဲ့ဒီမှာဒါကျွန်တော်တို့နိုင် chain နဲ့ရောက်သွားပြီကျွန်တော်ဒီမှာ chain date and time ကိုနှိပ်လိုက်မယ် chain date and time ကမှ chain calendar setting chain calendar setting အမှမှာဒီမှာ addition နဲ့ setting ကိုဆက်သွားမယ် addition နဲ့ setting ကိုဆက်သွားပြီးလို့ရှိရင်ဒီမှာ time ဆိုတာရှိတယ်။နောက်အဲ့ time ဆိုတဲ့ tab လေးမှာနှိပ်လိုက်ပါနှိပ်ပြီးလို့ရှိရင်ဒီမှာဒါ am symbol ဆိုတဲ့နေရာမှာမနက်စော am လို့ခါတိုင်းပေါ်တဲ့နေရာမှာကျွန်တော်တို့ abc လို့ပေါ်ခြင်းနဲ့ဆိုလို့ရှိရင်ဒါရွေးရှင်းပါမယ်မနက်စောဆိုလို့ရှိရင်ကိုယ့်ကိုယ်တင်ဂီတာနဲ့ကို abc လို့မှတ်ထား abc လို့မြင်တာနဲ့ဒါမနက်စော am နေရာမှာကျွန်တော်အစားထုတ်လို့ရတယ်ဒီမှာလောလောဆယ်ဒါကျွန်တော်ကိုယ်လည်း click လုပ်ထားတယ်ခုနညလေးကိုကျွန်တော်ကနာမ PM နေရာမှာထည့်ထားတာပါခုလောတဲ့ကျွန်တော်မြင်တာအောင်လို့ခုကလည်းညာဖြစ်နေဆို PM နေရာမှာခုနကျွန်တော်လုပ်ထားတဲ့ခုန copy copy ထားတဲ့ဆိုကျွန်တော်ဒီမှာ paste လုပ်လိုက်မယ်ဒါခုနကခုပဲကျွန်တော်ချက်ချင်းဆွဲထားတဲ့ကျွန်တော်ဒီ design လေးကိုကျွန်တော်အခု paste လုပ်လိုက်ပြီလုပ်ပြီးလို့ရှိရင်ဒီမှာအဲ့ design လေးဒီမှာရောက်နေမမြင်ရသေးဘူးတော့ရန်သေးရတော့ကျွန်တော် apply လုပ်လိုက်မယ် okay လုပ်လိုက်မယ်ဒါဆိုလို့ရှိရင်အခုဒီမှာမြင်ရတဲ့အချိန်ကျွန်တော်တို့ဒီ tempo ကဒီနောက်မှာချိန်သွားပါတယ်ဒီပုံမှာတစ်ချက်ထောက်ကြည့်မယ်ဆိုလို့ရှိရင်ဒီမှာသေးကြတယ်မြင်တယ်မြင်ရတယ်ကျွန်တော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဆွဲထားတဲ့ design လေးဆို confirm ဖြစ်သွားပါတယ်ဒါတော့ကျွန်တော်တို့ကိုယ်ပိုင်ကာရီတာလေးတွေကိုသုံးပြီးလို့ရှိရင်ဒီ time day and time နေရာလေးမှာကျွန်တော်စာထုတ်ကြရပါဒီကျွန်တော်တို့ဒီကာရီတာလေးတွေကိုတခြားနေရာမှာလည်းသုံးလို့ရပါတယ်သုံးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ MS Paint မှာလည်းသွားပြီးသုံးလို့ရပါတယ်ဟုတ်အဲ့ဒီ knowledge center page ကိုပါပေးတဲ့ကျေးဇူးများတင်ပါတယ်ဗျာဒီနေ့နောက်ထပ်ကျွန်တော်စကားပုံတစ်ခုအနေနဲ့ခိုင်းလို့ပဲ share ပေးချင်တာကဘာလဲဆိုတော့ကျွန်တော် notebook မှာရေးပြပေးပါမယ် window အဲ့ဒီ notebook ဒီဘက် notebook မှာကျွန်တော်ရေးပြချင်တဲ့စကားပုံလေးကတော့ဟုတ်နောက်ဖောင်းချင်အောင်မယ် Western is ten ပြီးခဲ့တာတွေကပြီးခဲ့ပါပြီဆိုတော့စိုက်ကုန်လေးပါပြီးခဲ့တာတွေပြီးခဲ့ပြီဖြစ်တဲ့အတွက်ကျွန်တော်တို့တော်တော်တယ်ကျွန်တော်တို့လက်ရှိဘဝကိုအားယူဆိုင်ပြီးတော့ကျွန်တော်တို့ဆက်ရှယ်လုပ်ကြဖို့ကျွန်တော်ရှယ်ပေးတာဖြစ်ပါတယ်ဟုတ်ကျေးဇူးများတင်ပါတယ်ဗျာတာကြတဲ့နေ့လေးပိုင်ဆိုင်ပါစေဗျာ